ကျေးဇူးတော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒုက္ခမ Channel ရနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ဒီနေ့တင်ဆက်ပေးဖို့အကြောင်းအရာလေးကတော့စိုက်ထီယိုပီးယားရဲ့အကြောင်းကိုတင်ဆက်ပေးဖို့ရွေးချယ်ထားတာဖြစ်ပါရဲ့ရှင်။မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအနေနဲ့စိုက်ထီယိုပီးယားလို့ပြောလိုက်တာနဲ့အားလုံးရဲ့ရင်ထဲမှာတကူကြည့်ပြီးတော့အရန်ကိုကြည်ညိုစရာကောင်းတယ်ဆိုတာအတိပဲဖြစ်ပါရဲ့။ဒီနေ့ဗီဒီယိုလေးမှာတော့ပရိသတ်တွေတရားကြည်ညိုနိုင်စေဖို့အတွက်စိုက်ထီယိုပီးယားအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါရဲ့။ဗီဒီယိုလေးကိုအစနဲ့အဆုံးတိုင်းလိုက်ပါပြီးတော့ကြည့်ရှုပေးပါအောင်ရှင်။ဗီဒီယိုလေးမစသေးခင်မှာတော့ကျွန်တော်ရဲ့ channel လေးကို subscribe နဲ့ notification ကောင်းလောင်းလေးဖွင့်ခဲ့ပေးဖို့ပြောချင်ပါသေးတယ်။ကျေးဇူးပါရှင်။ဒါဆိုရင်တော့အကြောင်းအရာလေးအခုပဲစတင်ပါတော့မယ်။ကြည့်ရှုသူများရှင်။ Ethiopia ကမြန်မာနိုင်ငံမုတ်ပြည်နယ်စိုက်ထုံမြို့အနီးပေါင်းလောင်းတောင်ပေါ်မှာတည်ရှိတဲ့ဇီဒီဖြစ်ပါရဲ့။ကျိုက်ထုံမြို့နယ်မှာရှိတဲ့ကျိုက်ထီယိုစီဒီတော်ကအရှိရိုးမတောင်တန်းအပါအဝင်ဖြစ်တဲ့ပေါင်းလောင်းတောင်ပေါ်မှာတည်ရှိပြီးတော့မြန်မာနိုင်ငံမှာတကူကြီးရဲ့စီဒီတစုဖြစ်ပါရယ်ကျိုက်ထီယိုစီဒီကိုအစွဲပြုပြီးတော့စီဒီတော်တည်ရှိရာတောင်ကိုကျိုက်ထီယိုတောင်လို့ခေါ်ကြပါရယ်ကျိုက်ထီယိုစီဒီတည်ရှိရာတောင်ထုတ်ကပင်လယ်ရေအမြင့်ပေ3615ပေမြင့်ပါရယ်ကျိုက်ထီယိုစီဒီတော်တည်နေပုံကအံ့အားသင့်ပွဲကောင်းလာပါရယ်ကြည်မာပြီးတော့မန်းဆောက်တဲ့ကြောက်ဆောင်တစ်ခုမှာအစွန်လုံးပက်ပေ90ခန့်ရှိတဲ့ဦးကောင်းပုံတံကြောက်လုံးကြီးတစ်ခုကပြုတ်ကျလို့နီနီတင်နေတာဖြစ်ပါရဲ့အဲ့ဒီကြောက်တုံးကြီးပေါ်မှာညံတော်15ပေခန့်မြင့်နဲ့စီရီတော်ကိုတည်ထားပါရဲ့စီရီတော်တည်ရှိရာကြောက်ဆောင်တဲ့အရှင်ပြန်တော်ကို6တစ်ခုချားနေတာကြောင့်တန်တရားငယ်နဲ့ဆက်သွယ်ထားပါရဲ့စီရီတော်တည်ထားရာကြောက်တုံးကြီးကလူတယောက်တွန်းယုံများနဲ့လှုပ်ရှားပါရဲ့အဲ့ဒီကြောက်တုံးကိုတွန်းပြီးတော့အောက်ခံကြောက်အကြားကိုအချီကျိုးသွင်းပြီးတော့ဆွဲမယ်ဆိုရင်တောင်မှဆွဲယူနိုင်ပါတယ်။ဇိုက်ထီယိုဖျားသမိုင်းမှာမူအမျိုးမျိုးကွဲလျက်ရှိပါတယ်။စေကဲကြီးဦးရွှေတော်ရေးသားတဲ့မွန်ရာဇဝင်နဲ့ဇေယီတော်သမိုင်းပေါင်းချုပ်အရာကိုဒီဗီဒီယိုလေးမှာဖော်ပြပေးသွားကြပါမယ်။ညက်စွာဖျားကမဟာတက္ကရာ112ခုနဲ့စောင်းအုပ်တို့မှာတူဝနာဘုံမိတထုံပြည်ကိုကြွားချီတော်မူခဲ့ရာတထုံပရင်တိဒ္ဓဓမ္မတိဟရာဇာမင်းနဲ့မုံမတ်ပြည်သူအပေါင်းတို့ကစံချောင်းတော်မန္တကြီးကိုဆောက်လုပ်လူတန်းကြတယ်ဖျားသခင်ကအဲ့ဒီမင်္ဂလာမန္တတော်မှာ9ရက်တိုင်တိုင်စံတော်မူနေစဉ်များစွာသောဝိနည်းတတ္တဝါတွေကိုတရားတော်အမြိုက်စေးတိုက်ကျွေးတော်မူပါတယ်။အဲ့ဒီအခါကိစ္စဂီရိတောင်ကတိဒ္ဓကုမာရယတိဗန္ဒဝဂီရိတောင်ကတိဟကုမာရယတိကုသီနာယုံတောင်ကယတိဒုက္ကမောကတုံကလိုင်းတောင်ကဗုဒ္ဓနာယရတိဒိုးခလွန်တောင်ကယတိမဲလန်တောင်ကယတိစုစုပေါင်းယတိ6ပါးတို့ကမျက်စွာဖျားကိုဖူးမြော်ကတော့ကြပြီးရဲ့နောက်ဓာတ်တော်မွေတော်တွေချင်းမြမာစားဖို့ရှောက်ထားတောင်းပန်တာကြောင့်ယတိတပါးကိုစံတော်တစုစီပေးသနာတော်မူခဲ့ပါတယ်။နောက်နေ့ရက်ဒီမကြမီမောလာဤတောင်ကကပယတိမောလာအတောင်ကနာရရယတိဘာဂရုနယ်လမိုင်ကေလာတတောင်ကယတိစိုက်ခမီတောင်ကယတိကောရခဇုတ္တအကျုံကဘလူးညီနောင်2ယောက်ဒေါရွန်တောင်ကယတိစောင့်ခဲတောင်ကအလာကပယတိစုစုပေါင်းပုဂ္ဂိုလ်9ဦးတို့အဖူးမြောင်ရောက်လာကြတာကြောင့်ခုနလိုပဲစံတော်တစုစီပေးသနာတော်မူခဲ့ပါတယ်တိဒ္ဓဓမ္မတိဟရာဇာမင်းကိုလည်းစံတော်နှစုချင်းမြင့်ပေးသနာတော်မူခဲ့ပါတယ်ဒုက္ကမောခလွန်ကလိုင်းတောင်ကဗုဒ္ဓညာနာယတိဒုက္ခလွန်တောင်ကယတိနဲ့ကုသီနာယုံတောင်ကယတိတို့ကမိမိတို့ရရှိထားတဲ့စံတော်ဓာတ်တွေကိုဌာပနာခြင်းမပြုကြဘဲနဲ့တင်ဆက်ထားကြတယ်ကလာအတန်ကြလက်တော့ဒုက္ခလွန်ယတိနဲ့ကုသီနာယုံယတိတို့ကအိုမင်းမဆွမ်းရှိကြတဲ့အပြင်အာနယောဂဆွဲကက်လာတာနဲ့မကွယ်လွန်မိမှာမိမိတို့ရရှိထားတဲ့စံတော်တွေကိုဗုဒ္ဓနာရတိကိုပေးအပ်ခဲ့ပါတယ်ဗုဒ္ဓနာရတိကစံတော်ဓာတ်3စုကိုမပြောင်းမပြတ်အောင်လို့မိမိရဲ့စံချစ်အတွင်းမှာစီးနှောင်ထားပါတယ်နောက်နှစ်ကာလအတန်ကြာလတ်တော့အနာယောဂနှိမ့်ဆက်တာကြောင့်ယတိကြီးကအကယ်လို့မိမိကွယ်လွန်သွားခဲ့တော့စံတော်ဓာတ်3စုကိုညီတို့ညီပုံထားခဲ့ရမယ်ဆိုတာကိုတွေးတောပူပန်ခြင်းဖြစ်မိပါတယ်။အဲ့ဒီအခါတရားမင်းကလူပြည်ကိုဆင်းပြီးတော့ယတိကြီးရဲ့ဆန္ဒအတိုင်းယတိကြီးဦးကောင်းနဲ့တူတဲ့ကြောက်တုံးကိုရှာဖွေပြီးတော့ကြောက်တုံးထဲကိုတန်လျက်နဲ့ထွင်ပြီးစံတော်တစုကိုထာပနာခဲ့ပါတယ်။ဖျားပွဲတော်ကယတိရဲ့ဦးကောင်းတဲ့နဲ့တူသောကြောက်တုံးပေါ်မှာတည်ထားတာကြောင့်တော်လကောင်မောင်နှောကတော့ကြိုက်ကစီကြိုက်ကစီရယတိဦးကောင်းဖြစ်ရွက်တော့ဖျားဆိုပြီးတော့ခေါ်ဝေါ်ကြတာဖြစ်ပါရင်နောင်ကာလကြာလတ်တော့ကြိုက်ကတိယိုးကနေပြီးတော့ကြိုက်ထီယိုးဆိုတဲ့ဇာကားကိုရွှေလျားလာပါရင်ကြံစံတော်နှစ်စုကိုလည်းတရားမင်းကဒုက္ခလွန်တောင်နဲ့ကုသနာယုံတောင်တွေမှာအတီးတီးဌာပနာပေးခဲ့ကြောင်းကိုတမိုင်းမတန်တွေမှာပြောထားပါရင်အဲ့ဒီစီဒီတော်တွေကကေလာသားနဲ့ကုသနာယုံဆိုပြီးတော့ထင်ရှားတာဖြစ်ပါရင်
ဒီကနေ့ခင်မျိုးပြောရမယ်ဆိုရင်တော့တိုက်တီယိုရင်ပြင်တော့မြင်ရတဲ့ရှုမျိုးကင်းကအလွန်တာယာပါတယ်။အနောက်ဘက်ကိုမျှော်ကြည့်ရင်တော့စစ်တောင်းမြစ်ကိုကျော်လွန်ပြီးပဲခူးရွှေမော်ရုံစီတီကိုဖူးမြင်နိုင်တယ်။တိုက်တီယိုစီတီတော်ကိုတက်လန်းဖို့လမ်းနှစ်သွယ်ရှိပါတယ်။တသွယ်ကစစ်တောင်းရွာနေတရတဲ့လမ်းဖြစ်ပြီးကြံတသွယ်ကကြိုက်ချိုမျိုးကနေမော်တော်ကားနဲ့ကိုးမိုင်ခန့်ဝေးတဲ့ကင်မွန်စခန်းနေတရတဲ့လမ်းဖြစ်ပါတယ်။ဒုတိယလမ်းကဒီကနေ့ခေတ်ဖျားဖူးတွေအသုံးပြုတဲ့လမ်းဖြစ်ပါတယ်။ကေမွန်စခန်းမှာကြိုက်တီယိုရင်ပြင်တော်အထီးကို9မိုင်ခွဲခန့်ရှိပြီးတော့စုစုပေါင်း28စက္ကန့်ကိုကျော်ဖြတ်ရပါတယ်။ယခုအခါကြိုက်ထုံမျိုးကိုလာရောက်ဖို့ကရထားလမ်းကားလမ်းတွေရှိနေပြီဖြစ်တာတကြောင်တောင်တက်ဖို့အတွက်စောင့်ဆိုင်ဖို့မလိုခြင်းရတဲ့ကြောင်စာရာတွေကြောင့်လူပရိသတ်ကရခိုင်အထက်ပင်စီကားလာပြီးဖြစ်ပါရဲ့ရှင်။ကြိုက်တီယိုဖျားပွဲတော်ကိုကျင်းပတဲ့အချိန်နှင်းစင်တပိုးရဲလာနေတကူလာအထီးဖြစ်ပါတယ်။ပွဲတော်အချိန်မှာမြန်မာနိုင်ငံအရေးရက်ကထောင်တောင်းမကတော့ဖျားပူတွေလာရောက်ကြပါတယ်။ဒီကနေ့ခေတ်မှာနိုင်ငံတကာမှကမ္ဘာလက်ခီးတဲ့တွေကပါလာရောက်ကြတာကြောင့်ရခိုင်အထက်ကိုများစွာစီကားပါတယ်။ဖျားကိုတက်လန်းရလမ်းတစ်လျှောက်မှာဆိုရင်တော့ဖျားပူတွေနားနေတဲခုဖို့အတွက်ရေမြောင်လေး၊ရွှေရင်စို့၊ကင်ပွန်းပင်၊ရေမြောင်ကြီးဘိုးပြန်တောင်စိုင်တမော့အစားရှိတဲ့စခန်းတွေမှာဈေးဆိုင်ကဏ္ဍတွေရှိပါတယ်။ကင်မွန်စခန်းမှာဘိုးဘိုးကြီးနဲ့ဟုံးနဲ့စင်တွေရှိပြီးတော့လမ်းခရီးမှာမျော်ရောင်ရောင်စီတီ၊လွမ်းစီတီ၊ကြောက်တမ်းမန်စတဲ့စီတီငယ်တွေနဲ့ရွှေနှန်းကျင်နဲ့ပန်းတင်နဲ့စတဲ့နှက်ကုန်းတွေကိုတွေ့နိုင်ပါတယ်။ဖျားဖူးတွေကနားနားနေနေတက်ရောက်လေးရှိပါတယ်။အသက်အရွယ်ကြီးရင်သူတွေနဲ့အိုမင်းမဆွမ်းသူတွေကအထံပကတ်တွေစီးပြီးတော့တက်လေးရှိပါတယ်။ဒီကနေ့ခေတ်မှာတော့တောင်တက်ကားတွေနဲ့နေချင်းပြန်သွားရောက်ဖူးမြော်နိုင်ကြပြီဖြစ်ပါတယ်။ဖျားဖူးတွေကကြိုက်တီယိုဖျားအနေနဲ့တဆင့်မုတ်ဆိုးဖျား၊ဖားဖျား၊ငါးဖျား၊နဂါးဖျားတွေကိုဖျက်ပြီးတော့လင်းမိုင်ခံဝေးတဲ့ကြောက်ထက်ကြီးဖျားကိုလည်းသွားရောက်ဖူးမြော်ပြီးတော့ဆွတောင်းလေးရှိပါတယ်။ကြိုက်တီယိုဖျားရှင်ပြန်တော်မှာရှိရဲ့ဘိုးဘိုးကြီးနှံယုံနဲ့ကြိုက်တီယိုဖျားမြောက်ဖက်မှာရှိရဲ့ကြီးကံပါဇက်ခေါ်ကြောက်ကူနေရာတွေကတော့ဖျားဖို့ရီစူတောင်းအဋ္ဌံပြူပြီးတော့အမွေးနဲ့သာပတ်ဖြန်းခြင်းပတ်စံပြစ်ထည့်ခြင်းတွေပြုလုပ်တဲ့နေရာဖြစ်ပါတယ်။ကြိုက်တီယိုဖျားအနေနဲ့ဆင့်ရသေးတောင်စားမတောင်ဝိဇာတောင်ရေတကုန်တွေကိုကားလမ်းဖောက်လို့ပြီးစီးရာကြောင့်ကားနဲ့အလွယ်တကူလှည့်လည်သွားရောက်နိုင်ပြီလည်းဖြစ်ပါတယ်။ Okay ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့ကြိုက်တီယိုစီတီတော်အကြောင်းကိုတင်ဆက်ပေးပြရလဲဖြစ်ပါရဲ့ရှင်။ Okay ကြိုက်တီယိုပြားနဲ့ပတ်သက်ပြီးတော့ဗဟုသုတတွေရရှိသွားနိုင်မယ်လို့ယုံကြည်ပါရဲ့ရှင်။အားရဒီမှာလဲအခုလိုမျိုးတရာကြီးညိုပွားများနိုင်စေဖို့